မလေးရှားနိုင်ငံမြောက်ပိုင်းမှာ H5N1 ကြံ့ငှက်တစ်ခုကူးစက်ရောဂါဖြစ်ပွားမှုနှုန်းမြင့်တက်လျက်ရှိတယ်လို့ကမ္ဘာတိရစ္ဆာန်ကျန်းမာရေးအဖွဲ့ OIE ကပြောကြားချက်ကိုကိုးကားပြီးမလေးရှားစိုက်ပွဲဝန်ကြီးဌာနကမက်လာကိုရဲနေကထုတ်ပြန်ပါတယ်အဆိုပါကူးစက်ရောဂါဟာကီလန်ဒန်ပြည်နယ်ရှိအိနော်ဖွေးချန်တွေမှာမွေးထားတဲ့ကြက်တွေရဲ့တစ်ဆင့်ဖြစ်ပွားခဲ့တာဖြစ်တယ်လို့ပဲရစ်အခြေဆိုင် OIE အဖွဲ့ကပြောကြားချက်ရသိရပါတယ်။ပြီးခဲ့တဲ့အပတ်ကကမ္ဘောဒီးယားနိုင်ငံမှာ H5N1 ကူးစက်ရောဂါနဲ့ပတ်သက်ပြီးရှာဖွေတွေ့ရှိခဲ့တာကို Channel New Asia သတင်းမှာဖော်ပြထားပါတယ်။ကျွန်မသေဆူအောင်ပါ။